မင်္ဂလာပါရှင်။ဒီစီမာပါရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ဝါနေထိုင်တင်ဆက်ပေးနေပါပြီ။ကျွန်မမီဆန်နေပါရှင်။ပြင်သစ်နိုင်ငံပဲရစ်မြို့မှာတော့ယူရိုပွဲတွေမစမီလုံခြုံရေးတွေတင်းကျပ်နေပါတယ်။လန်ဒန်မြို့မှာတော့ဗြိတိရှ်ဘီအမိုင်းအဲလစ်ဘက်ရဲ့တက်တော်60ပြည့်အထိမ်းအမှတ်ဆုတောင်းပွဲအခမ်းအနားကိုကျင်းပခဲ့ပါတယ်။နောက်ပြန်မှာကစားမဲ့ယူရိုပွဲဥအတွက်ပြိုင်ပွဲမှာအင်္ဂလန်အသင်းရဲ့အသက်အငယ်ဆုံးမာကတ်စ်ရက်ရှ်ဖို့တယောက်ဘယ်လိုခြေစွမ်းပြမလဲမကြခင်မှာတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပဲရစ်မြို့မှာတော့ယူရိုပွဲတွေမစမီလုံခြုံရေးတွေတင်းကျပ်နေပြီးထောင်လန်းရေးနဲ့ရဲတပ်ဖွဲ့တွေကလည်းထပ်မံအင်အားဖြည့်ထားပါဗျ။နောက်ပြီးအာဏာပိုင်တွေဟာလုံခြုံရေးတွေမကြသေးခင်တည်င်းဘက်ကဖြစ်ပွားခဲ့တဲ့ပြင်သစ်အလို့သမားတပိတ်ကကြံခဲ့တဲ့အမှိုက်တွေကိုရှင်းလင်းနေရပါတယ်။ကွန်မန့်ထက်ကဆက်ပြောပြမှာပါ။ပြင်သစ်မှာယူရို2016ဘောလုံးပြိုင်ပွဲကြီးစတော့မယ်ဆိုတော့လူညုံရေးတွေကလည်းအများကြီးတိုးမြင့်တက်လှန်ထားပါတယ်။ပြိုင်ပွဲကျင်းပမဲ့မြို့ကြီးဆင်မြူတွေကတမျိုးဖြစ်တဲ့လီယွန်မြို့ကဖန်ပါ့ခ်ထဲမှာလည်းအထူးတပ်ဖွဲ့တွေကလေ့ကျင့်နေကြပါတယ်။ပရိသတ်တွေတန်ပေါင်းများစွာလာကြမှာဖြစ်တယ်လို့ပြိုင်ပွဲကျင်းပမဲ့နေရာတွေမှာအထူးသတိရှိကြဖို့လည်းနှိုးဆော်ထားပါတယ်။I think it's reasonable to assume that the threat is high. ဒီလိုချိန်မှာ NLA အပိနိုင်ဆုံးလို့ထင်တာလဲမမှားပါဘူး။ပြီးခဲ့တဲ့လပိုင်းတွေကပါရီတို့ဘရက်ဆဲလ်တို့မှာဖြစ်ခဲ့တာတွေကိုကြည့်ရင် Islamic နိုင်ငံအဖွဲ့ကအကြီးကျယ်တိုက်ခိုက်တက်တာမျိုးဗျ။ဆိုတော့သူတို့ဘက်ကအကြမ်းဖက်မှုတွေလှုပ်လာနိုင်တယ်လို့မျှော်လင့်လို့ရပါတယ်။လုံခြုံရေးတွေတိုးမြင့်ထားတယ်ပေါ့ဗျာ။နိုဝင်ဘာလတိုက်ခိုက်မှုတွေကပြစ်မှတ်တစ်ခုဖြစ်ခဲ့တဲ့ State of France ကွင်းမှာပဲဖွင့်ပွဲအခမ်းအနားကိုကျင်းပမှာပါ။ပါရီမြို့တော်ဝင်ကတော့အဲ့ဒီတုန်းကအဖြစ်ဆိုးတွေနဲ့ကြုံခဲ့ရပြီမဲ့ပါရီမြို့တော်ဟာယူရို2016ကိုအောင်မြင်အောင်ကျင်းပမယ်လို့ဆိုပါတယ် C'est vrai que après ပြင်သစ်လူတို့အတွက်မျှော်လင့်ချက်ကောင်းတွေပေးဖို့ဒီပွဲကအတော်လေးကိုအရေးကြီးပါတယ်ဒါအပြင်ကမ္ဘာကြီးကိုပြင်သစ်ကလက်ကမ်းကြိုဆိုနေပါတယ်ဆိုတဲ့သတင်းစကားကိုလည်းပါနိုင်မှာပါကျမ်းဖက်သမားတွေကြောင့်ပြင်သစ်ပြည်သူတွေရဲ့လူနေမှုပုံစံပြောင်းလဲသွားမှာမဟုတ်ဘူးဆိုတာကိုလည်းအကျမ်းဖက်သမားတွေကိုသိသွားစေမှာပါယူရို2016မတိုင်ခင်မှာလဲဆန္ဒပြပွဲတွေတပိတ်မှောက်တာတွေဖြစ်ခဲ့တယ်လို့ဖြစ်နေသေးလေဖြစ်ပါတယ်။ဒါပေမဲ့လွန်ခဲ့တဲ့18နှစ်ကကမ္ဘာဖလားကိုအင်ရှင်အဖြစ်ကျင်းပတော့ကလူမျိုးရေးပြဿနာတွေကိုဘေးဖယ်လို့အလုံးညီညွတ်စူးစိနိုင်လို့အောင်ပွဲရခဲ့ဘူးတာလည်းရှိခဲ့ပါတယ်။ France actually is facing a little bit of problem you know socially ပြည်သူမှာကလူမှုရေးနဲ့လုံခြုံရေးပြဿနာတွေအများကြီးဗျ။ကျွန်တော်တို့အလုံးအတွက်ပျော်ရွှင်မှုကိုပေးနိုင်တာဘောလုံးပွဲပဲရှိတယ်။ဒီလိုမျှော်လင့်ချက်တွေရှင်သန်ဖို့အင်မတန်အရေးကြီးပါတယ် and this is something very important ပွဲတွေကတော့ဒီနေ့ညပဲစပါပြီလူ 9,000 လောက်လာကြမဲ့ဖွင့်ပွဲအခမ်းအနားကျင်းပဖို့အတွက်လည်းအာဏာပိုင်တွေဘက်ကလုံခြုံရေးတွေအသင့်ဖြစ်နေပြီလို့ဆိုကြပါတယ်ကျွန်တော်မင်းထက်ပါဗြိတိရှ်ဘီမိုင်းအဲလစ်ဘက်နဲ့ကျင်းရတော့အီဒင်ဘရာမြို့သားကြီးဖိလစ်တို့ဟာလန်ဒန်မြို့ကစိန့်ပေါ်ဘုရားကျောင်းကြီးမှာကျင်းပခဲ့တဲ့ကျေးဇူးတော်ကြီးမြတ်တဲ့ဆုတောင်းပွဲအခမ်းအနားကိုတက်ရောက်ခဲ့ကြပါတယ်ဒီကနေ့ဟာဆိုရင်တုံးရတာကျင်းပမဲ့ဘီယေမာကြီးရဲ့တတ်တော်60ပြည့်မွေးနေ့အထိမ်းအမှတ်အခမ်းအနားတွေကပထမအဆုံးခမ်းအနားလေးဖြစ်ပါတယ်ဗြိတိန်ရဲ့နန်သက်အရှိဆုံးဘီယေမာကြီးဟာတနစ်ကိုမွေးနေ့နှစ်ကြိမ်ကျင်းပပါတယ်။ဘာကြောင့်မလဲကိုပူပူကပြပြမှာပါရှင်။ဘသူမှတော့ကိုမွေးနေ့ကိုမိုးရတယ်မှာလုပ်ချင်မှာမဟုတ်ပါဘူး။ဒါပေမဲ့ဗြိတိန်မှာဘီယေမာကိုယ်တိုင်တောင်သူမွေးနေ့မှာနေသားဖို့အာမခံနိုင်ခဲ့ပါတယ်။ဒီကအဲလစ်ဘက်ဘီယေမာကြီးကကန်းကောင်းပြီးဧပြီမှာကျတဲ့သူမွေးနေ့အစ်စ်အဖြစ်နောက်ထပ်တရားဝင်မွေးနေ့တစ်ခုဒီသတင်းပတ်ကုံမှာရပြန်ပါတယ်။ဒါပါကြောင့်လဲဆိုတော့မိုးလေပိုကင်းတဲ့ရာသီမှာကျင်းပခြင်းလို့ဖြစ်ပါတယ်။1948ခုနှစ်ဒုတိယမြောက်ဂျော့ချ်ဘီယန်လက်ထက်ကတည်းကဒီလိုမွေးနေ့နှစ်ခုထားခဲ့တဲ့အစဉ်လာရှိခဲ့ပါတယ်။ဂျော့ချ်ဘီယန်ကနိုဝင်ဘာလမှာမွေးတဲ့သူမျိုးလို့သူ့ရဲ့မွေးနေ့မှာပွဲလမ်းသဘင်ခမ်းနားတွေကျင်းပရင်လူတွေအေးပြီးတော့စိတ်တိုင်းကျပြောနိုင်မှာမဟုတ်ဘူးလို့ယူဆပါတယ်။ဒါကြောင့်သူ့မွေးနေ့ပွဲနဲ့နှစ်တိုင်းကျင်းပနေကြဖြစ်တဲ့အလံကိုင်းစည်ရေးပြပွဲကိုပေါင်းပြီးတော့လုပ်ခဲ့ပါတယ်။လက်ရှိဘီယမကြီးကလည်းဒီထုံးစံကိုလိုက်နာပြီးတော့ဂျွန်လအတွင်းကျတဲ့စနေနေ့တနေ့မှာသူ့မွေးနေ့ကိုစည်ရေးပြခမ်းနားနဲ့ကျင်းပတာဖြစ်ပါတယ်။ဒီနှစ်သူ့ရဲ့အသက်60ပြည့်မွေးနေ့ကတော့ဂျွန်လ17ရက်နေ့မှာကျင်းပမှာဖြစ်ပါတယ်။ဂျွန်မှာဘာကြောင့်လုပ်တာလဲ။နိုဝင်ဘာကဒီနှစ်မှာမိုးအများဆုံးနဲ့အဆိုးဆိုးဆုံးလှဖြစ်ပါတယ်ကျွန်ကတော့အဲ့လထက်ပိုကောင်းပါတယ်ဧပြီကလည်းတိတ်မဆိုးပါဘူးဒါပေမဲ့ကျွန်ကမှပိုနေသားပြီးတော့ပိုပြီးတော့ပူနွေးပါတယ်ဒါပေမဲ့လည်းနေရာဒီမှာခန်းနာကျင်းပတိုင်းလဲရာသီဥရုတာယာလိမ့်မယ်လို့ပြည်တည်နိုင်ငံမှာခန့်မှန်းလို့မရပါဘူး1953ခုနှစ်ကပြည်မာကြီးရဲ့နန်းတက်ပွဲကိုကျွန်က2ရက်နေမှာကျင်းပခဲ့ပါတယ်အဲ့ဒီနေ့မှာမိုးရီကြီးကြီးရွာချပါတယ်ဒါပေမဲ့လူတွေကလမ်းဒီပေါ်မှာကြိတ်ကြိတ်တိုးတန်းစီပြီးတော့သူ့ရဲ့နန်းတက်ပွဲခန်းနာကိုဆင်နွှဲခဲ့ကြပါတယ်ခင်ဗျာကျွန်တော်ပူပူပါကုဆလပြီးတော့တခြားထိတဲ့ရောက်နိုင်ငံကသတင်းတွေနဲ့အားကစားသတင်းတွေကိုလည်းတင်ဆက်ပေးဦးမှာဖြစ်ပါတယ်ရှင်
ဘင်္ဂလားဒေ့ရှ်နိုင်ငံမှာဒီကနေ့အစောပိုင်းကဟိန္ဒူဘုရားကျောင်းအလို့သမားတို့အသက်ခံရမှုမှာလူနည်းစုဘာသာဝင်တွေကိုပြစ်မှတ်ထားတိုက်ခိုက်မှုတွေကတစ်ခုဖြစ်နိုင်တယ်လို့ယူဆမှုတွေရှိနေပါတယ်။နေရာဂျန်ပန်ဒေးဟာနိုင်ငံအနောက်မြောက်ပိုင်းပပနာမြို့မှာဓာတ်နယ်ခုတ်ပြီးအသက်ခံနေရတာဖြစ်ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံမှာအစ္စလာမ်ရဲ့စစ်ကွေးကြွတွေကလူနည်းစုဘာသာဝင်တွေကိုတပ်ဖြတ်မှုတွေဇက်တိုက်ဆိုသူဖြစ်ပွားနေတာဖြစ်ပါတယ်။ဆီးရီးယားနိုင်ငံကစစ်တပ်ဝိုင်းထားတဲ့ဒါရာယာမြို့မှာ2012နောက်ပိုင်းပထမဆုံးချိန်စာနယ်ရိက္ခာတွေရောက်ရှိလာပါတယ်။ယင်းတစ်ခါပေးပို့တဲ့ထောက်ပံ့မှုတွေထဲမှာစေဝါနဲ့တခြားပစ္စည်းတွေပဲပါဝင်ခဲ့ပါတယ်။ကုန်တင်ကား6စီးစာ6စီးနဲ့တလစာအထောက်ပံ့ပစ္စည်းတွေပါဝင်တယ်လို့အကူအညီပေးရေးအဖွဲ့လာချန်နေအဖွဲ့ကဆိုပါတယ်။အမေရိကန်ပြည်ထောင်စုကန်တက်ကီပြည်နယ်လူဝီဗီလ်မြို့မှာတော့မိုဟာမက်အလီရဲ့ဇာပနာအခမ်းအနားကိုတက်ရောက်ဖို့မိသားစုဝင်တွေနဲ့ဆွေမျိုးတွေရောက်ရှိလာပြီးဖြစ်ပါတယ်။မိုဟာမက်အလီရဲ့ရုပ်အလောင်းကိုမြို့ထဲမှာလှည့်လည်ပြီးနောက်အခမ်းအနားကျင်းပမယ့်အားကစားရုံကိုတည်ဆောင်သွားမှာဖြစ်ပါတယ်။ဟောလိဝုဒ်သရုပ်ဆောင် Will Smith နဲ့လက်ဝဲအကျော်မော်ရီဖြစ်ကြတဲ့ Leonax Lewis နဲ့ Mike Tyson တို့လည်းတက်ရောက်ကြမှာဖြစ်ပါတယ်ရှင်။နောက်ဆက်မှာဆိုရင်တော့အင်္ဂလန်အသင်းဟာရုရှားနဲ့ယူရိုပွဲဥတွေကစားမှာပါ။အင်္ဂလန်အသင်းမှာဒီနှစ်ယူရိုပြိုင်ပွဲမှာအသက်အငယ်ဆုံးကစားသမား Marcus Rashford လည်းပါဝင်ပါတယ်။သူဟာပြီးခဲ့တဲ့ရာသီကုန်ကန်နီးမှာ Man U အတွက်ပွဲထွက်လာခဲ့ရပေမဲ့18ပွဲမှာ6 8ဂိုးသွင်းခဲ့ပြီဖြစ်ပါတယ်။ယူရိုပွဲမှာရောသူခြေစွမ်းပြနိုင်မလားကိုစီယာကပြထားပါတယ်ရှင်။လွန်ခဲ့တဲ့3-4လလောက်က Marcus Rashford ဆိုတာဘယ်သူမှမသိကြပါဘူး။ Rashford lovely feet brilliant goal ။ဒီတော့ဒီနာမည်ဟာဘောလုံးပရိသတ်တွေပါစပ်ဖြားရေပန်းစားနေပါပြီ။Marcus Rashford ရဲ့ဘောလုံးခီးစကတော့ Manchester မြို့က Fletcher Moss Rangers ဆိုတဲ့အသင်းလေးမှာစခဲ့တာပါ။အဲ့ဒီအသင်းရဲ့ဝက်လဲကန်းထဲမှာကစသူ့ပုံတွေရှိနေစေဖြစ်ပါတယ်။သူကနေသားရွယ်ကနီးပြပေးခဲ့တဲ့ Mark Gaynott က Rashford ကစားခဲ့တဲ့ပွဲတစ်ပွဲကိုမှတ်မှတ်ရရဖြစ်နေစေပါ။ He started scoring 12. သူကအဲ့ပွဲမှာ12ဂိုးတောင်သွင်းခဲ့တယ်ဗျာ။နောက်ပိုင်းတော့သူကလွယ်လွယ်ထင်ပါတယ်ပြင်သွားပြီးတော့အသင်းပေါ်တွေအတွက်တစ်လုံးပြီးတစ်လုံးဂိုးသွင်းနိုင်မှုအတွက်ဆင်ပေးတယ်။သူ့သားပုံကအရွယ်နဲ့မလောက်အောင်ကောင်းလို့မက်ဆီအငယ်သားလေးတို့တော့ကျွန်တော်တို့ကခေါ်ခဲ့သေးတယ်ဗျ Marcus Rashford အဲ့ဒီအသင်းလေးမှာခြေစွမ်းတွေပြလာနေတော့သူတို့ကွင်းနဲ့တိတ်မဝေးလာတဲ့အသင်းကြီးကသတိပြုမိသွားပါတယ်သူ၈နှစ်သားအရွယ်မှာတော့ Manchester United ကသူ့ကိုခေါ်ယူလေ့ကျင့်ပေးလိုက်ပါတယ်ပြီးခဲ့တဲ့ February လကတော့လူငယ်ခြေတက်ကလေး Rashford မျှော်လင့်မထားဘဲ Man U အသင်းကြီးမှာဝင်ကစားခွင့်ရခဲ့ပါတယ်သူကလည်းပွဲဥထွက်မှာပဲငိုသွင်းပြလိုက်ပါတယ်နောက်ပိုင်းပွဲတွေမှာလည်းဂိုးတွေလှလှပပသွင်းပြခဲ့တဲ့ Rashford ကိုအခုတော့အင်္ဂလန်နီးပြကြီးကပါယူရိုပြိုင်ပွဲဝင်မဲ့လက်ဝေးစင်အသင်းအတွက်ခေါ်ယူလိုက်ပါပြီ။ I don't think it is a risk. I think he's done. သူခေါ်တော့အမှားမရှိပါဘူး။ငယ်တယ်ဖျက်လက်တယ်။တိုးနိုင်နေဆိုတော့အသင်းအတွက်အားကိုးရမှာပါ။အခုခြေစွမ်းလဲပြနေရပဲလေ။သူ့ကိုရွေးကိုယူရမှာပါ။ Marcus Rashford ဟာဒီနှစ်ထဲမှာပဲ Man U အသင်းနဲ့အတူ FA Plus ကိုဆက်ကူးနိုင်ခဲ့ပြီးပါပြီ။အခုယူရိုပြိုင်ပွဲမှာလည်းအင်္ဂလန်အသင်းနဲ့အောင်ပွဲခံနိုင်ဖို့ Rashford ရောက်ခြေစွမ်းပြနိုင်မယ်လို့မျှော်လင့်နေကြပါတယ်။ကျွန်တော်မောင်စီရပါ။ကဲခုတော့တခြားအားကစားသမားတွေကိုကြည့်အောင်ပါတက်နစ်စတဲမှာတော့အရင်ကမ္ဘာနံပါတ်1ကစားသမား Rafael Nadal ဟာလက်ကဝတ်ဒဏ်ရာကြောင့်ဒီနှစ် Wimbledon ပွဲမှာကစားနိုင်မှာမဟုတ်ပါဘူး Grand Slam ကြီး14ခုရဲ့ Champion Nadal ဟာကြာတာပြင်းနေကသူ့ရဲ့ Facebook စာမျက်နှာမှာကြေညာခဲ့တာဖြစ်ပါတယ်သူဟာပြီးခဲ့တဲ့မေလကလည်းပြင်သစ် Open ပွဲစဉ်မှာဒုတိယအကြော့ပွဲမှာအနိုင်ရပြီးနောက်ထွက်လာရတာဖြစ်ပါတယ် McLaren ပြိုင်ကားမောင်းသမား Jenson Button က BBC နဲ့အင်တာဗျူးမှာလာမယ့် Formula 1ရာသီမှာပါမယ်မပါဘူးဆိုတာကိုအတည်ပြုဖို့ညင်းဆူခဲ့ပါတယ်။2009ကမ္ဘာ့ချန်ပီယံ Button ဟာဒီနှစ်ကုန်မှာ McLaren နဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပါတယ်။ McLaren ကအရန်ပြိုင်ကားမောင်းသမား Stoffel Vandoorne ကိုရွေးချယ်ဖို့ရည်ရွယ်ထားတာဖြစ်ပါတယ်။ Button ဟာဒီအပတ်မှာကနေဒါကားပြိုင်ပွဲမှာဝင်ရောက်မောင်းနှင်မှာဖြစ်ပါတယ်။ကနေဒါနိုင်ငံအော်တိုဝါမြို့မှာတော့ရုတ်တရက်မြေပြိုကျလို့အနာကကုန်တိုက်ကတခြားကုန်တိုက်နဲ့တခြားအဆောက်အုံကလူတွေဘေးလွတ်ရာကိုထွက်ပြေးခဲ့ကြရပါတယ်။ Vanguard တစီလည်းအဲ့ဒီကိုကျွန့်ကြသွားပြီးတော့ဘယ်သူမှတော့ဒဏ်ရာမရဘူးလို့ဆိုပါတယ်။ဘလော့ဆယ်မှာတော့စုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေပြီးအဲ့ဒီနေရာမှာရေမီခိတဖြစ်တောက်ထားပါတယ်။ခုလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ BBC ပိတ်တံများနဲ့တကွမြန်မာနိုင်ငံလူနိုင်ငံသားများအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်။